အားလုံးပဲမင်္ဂလာပါဗျာ Magic Exam ကိုကြိုဆိုလိုက်ပါတယ်ကျွန်တော်အောင်သူပါကျွန်တော်ဒီနေ့ပြောပြခြင်းတဲ့သင်ခန်းစာကတော့ Pivot Table နဲ့ Dashboard ရေးဆွဲနည်း Digital Book ထဲမှာပါဝင်တဲ့သင်ခန်းစာလေးတစ်ခုဖြစ်ပါတယ်အဲ့တော့ Pivot Table ရေးဆွဲဖို့အတွက် database တွေကိုစုစည်းထားဖို့လိုအပ်တယ်ဒီလိုစုစည်းတဲ့အခါမှာနည်းလမ်းအမျိုးမျိုးကိုသုံးပြီးတော့ lookup function တွေကိုသုံးပြီးတော့စုစည်းလို့ရတယ်ဆိုတာကိုရှေ့သင်ခန်းစာနှစ်ခုမှာပြောပြခဲ့ပြီးပါပြီအခုသင်ခန်းစာကတော့ Xlookup function ကိုသုံးပြီးတော့အချက်လက်တွေကိုဘယ်လိုစုစည်းရမလဲဆိုတာကိုကျွန်တော်ပြောပြပေးမှာဖြစ်ပါတယ်ဒီသင်ခန်းစာကအသေးစိတ်ရှင်းပြပေးမှာဖြစ်တဲ့အတွက်ကြောင့်မို့လို့အချိန်အနည်းငယ်ကြာမြင့်ကောင်းကြာမြင့်နိုင်ပါတယ်ကျွန်တော်နဲ့အတူတူသင်ခန်းစာပြီးဆုံးတဲ့အထိ like ပါကြည့်ရှုပေးဖို့လည်းတောင်းဆိုချင်ပါတယ်ကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe လုပ်ထားပေးပြီးတော့အပတ်စဉ်လေ့လာအပတ်စဉ်ကျွန်တော်တင်ဆက်ပေးတဲ့သင်ခန်းစာလေးတွေကိုလေ့လာပေးပါလို့တောင်းဆိုချင်တယ်ကဲအားလုံးပဲသင်ခန်းစာစလိုက်ရအောင်ဗျာအဲ့တော့ရှေ့သင်ခန်းစာမှာကျွန်တော်တို့ကလုပ်ခဲ့တဲ့အတိုင်းပေါ့နော်အခုဒီသင်ခန်းစာမှာလည်း Xlookup function ကိုအသုံးပြုပြီးတော့လေ့လာမှာဖြစ်ပါတယ်တကယ်လို့ Xlookup function ကိုအခုကြည့်နေတဲ့သူကမလေ့လာသေးဘူးဆိုရင်ကျွန်တော်ဒီနေရာမှာ link လေးတစ်ခုပေးထားပါတယ်ဒီ link လေးကနေတစ်ဆင့် Xlookup function ကိုလေ့လာနိုင်ပါတယ်နော်အဲ့တော့ကျွန်တော်တို့ဒီရဲ့ခလုတ်ကလေးကိုနှိပ်လိုက်ပါနှိပ်လိုက်ရင်ကျွန်တော်ရဲ့ YouTube channel မှာ Xlookup function အကြောင်းရှင်းပြပေးထားတဲ့သင်ခန်းစာတွေပွင့်လာမှာပါကောင်းပြီအခုဒီနေရာမှာကျွန်တော်ကဟုတ်လားdata ကုတ်တွေပေးထားတယ်ကိုယ်စားလှယ်ရဲ့ကုတ်တွေပေးထားတယ်ကုန်စည်အမည်အယောင်းခုရေစသဖြင့်အဲ့ဒီလိုတွေထည့်ထားတယ်ပေါ့အဲ့ဒီကကြတော့ကျွန်တော်တို့က pivot table မှာဒီကုတ်တွေကိုပေါ်ပြလို့မဖြစ်ပါဘူးကျွန်တော်အခုရေးဆွဲခြင်းတဲ့ဇာတ်ကွက်ကတော့နော်အခုဒီဘက်ဘေးမှာရေးဆွဲထားတဲ့အတိုင်းပေါ့နော်ကျွန်တော်ဒီတောင်ပိုင်းကိုဘယ်လောက်ပို့ရောင်းရတယ်မြောက်ပိုင်းကိုဘယ်လောက်ပို့ရောင်းရတယ်ဒါဆိုရင်ဒီနေရာမှာရှိနေတဲ့ကုတ်နံပါတ်တွေကိုဟောဒီဇာတ်ကွက်ထဲကိုထည့်သွင်းဖို့လိုအပ်ပါတယ်အဲ့တော့ဒီဟာဘယ်လိုထည့်သွင်းရမလဲဆိုတော့ Xlookup function ကိုသုံးပြီးတော့ဘယ်လိုထည့်သွင်းရမလဲဆိုတော့ကျွန်တော်တို့လေ့လာကြည့်အောင်အရင်ဆုံးကျွန်တော်က data ကုတ်တွေဒီနေရာမှာကုတ်နံပါတ်တွေကိုပဲမှတ်ထားတာဖြစ်ပါတယ် data ရဲ့အမည်တွေကိုမမှတ်ထားပါဘူးဒါဆိုကုတ်နံပါတ်နဲ့သက်ဆိုင်တဲ့ data အမည်တွေကို column တစ်ခုအနေနဲ့ဒီဘက်ကဇာတ်ကွက်ထဲကိုထည့်သွင်းကြတာဖြစ်ပါတယ်ကောင်းပြီအဲ့တော့ကျွန်တော် column တစ်ခုထည့်စေဖို့အတွက်ကျွန်တော်ရဲ့ cell selector ကိုကိုယ်စားလှယ်အမည်ဆိုတဲ့နေရာမှာထားလိုက်မယ်ပြီးတော့ရင်နော် control နဲ့ space bar နဲ့ပုံမယ် column အသစ်တစ်ခုလိုချင်လို့ control နဲ့ shift နဲ့အပေါင်းကြီးနဲ့ကိုနှိပ်ပါ column အသစ်တစ်ခုကျလာလိမ့်မယ်အဲ့ဒီအချိန်မှာကျွန်တော်က column ရဲ့နာမည်ကို data အမည်လို့ရေးခြင်းနဲ့ညီမျှခြင်းကိုနှိပ်ပါဒီဘက်မှာရေးပြီးသားစကားလုံးရှိပါတယ်အဲ့ဒီစကားလုံးကို click တစ်ချက်ပေးလိုက်ပါပေးပြီးတော့တဲ့ပြိုင်နဲ့ control enter ခောက်ပါခောက်လိုက်ရင် data အမည်ဆိုပြီးတော့ရရှိပါလိမ့်မယ်ပြီးတော့တဲ့အခါမှာကျွန်တော်အခု Xlookup function ကိုသုံးပါပါအဲ့တော့ကျွန်တော်ဒီ function ကိုအခုစရေးမယ် equal x နော်ဒီနေရာမှာကျွန်တော် left align ယူလိုက်အောင်မယ်ဟုတ်ပြီ equal xl လို့ရေးလိုက်ပါ Xlookup function ဒီကျွန်တော်တို့ Excel version 2019မှာစတင်ပါဝင်တဲ့ function ဖြစ်ပါတယ်2019နောက်ပိုင်းထုတ် version တွေနဲ့2021မှာပါဝင်တဲ့ Office 365မှာပါဝင်တယ်သူကတော့เนาะကျွန်တော်တို့ဒီ advanced lookup function တခုဖြစ်ပါတယ်သူ့ကိုနားလည်ဖို့အတွက်ကကြတော့ vlookup xlookup index match function တွေကိုသုံးမှုတဲ့သူဆိုပို့ပြီးတော့ကောင်းပါလိမ့်မယ်ကောင်းပြီအဲ့တော့ကျွန်တော် tab ခုံလိုက်မယ် tab ခုံလိုက်တာနဲ့ဒီပြိုင်နဲ့ lookup value သတ်မှတ်ပေးရမှာပါကျွန်တော်ကအခုကုန်းနံပါတ်နဲ့တူညီတဲ့နာမည်ကိုလိုချင်တာပါအဲကြောင့်မလို့ကျွန်တော်ရဲ့ lookup value ဒီကုန်းနံပါတ်ရိုက်ထည့်ထားတဲ့အကွက်ကိုညွှန်းပေးရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ဒီညမှာ click ချက်ပေးလိုက်မယ်ပေးပြီးသွားတာနဲ့တပြိုင်နက် F4 key နှိပ်မယ်sorry နှိပ်ကြမလို့เนาะဒီညမှာ click ချက်ပေးလိုက်မယ်ဟောပါပြီကောင်းပါကုတ်ပြီးသွားတာနဲ့တပြိုင်နက် lookup array ကိုသတ်မှတ်ပေးရမှာပါကျွန်တော်က lookup value ရိုက်မှတ်ထားတဲ့ဒီဘက်ကဇယားကွက်မှာရှိနေတဲ့ column ဒီကျွန်တော်ရဲ့ lookup array ပဲဖြစ်ပါတယ်အဲ့တော့ lookup array ဆိုတဲ့နေရာမှာဒီကိုယ့်ရဲ့ lookup value ကကုတ်နံပါတ်ဖြစ်ခဲ့ရင်အဲ့ဒီကုတ်နံပါတ်တွေရိုက်ထည့်ထားတဲ့ column က lookup array ဖြစ်တယ်အဲကြောင့်မလို့ကျွန်တော်ဒီ column ကိုဆက်လက်မှတ်လိုက်မယ် copy ကူးသွားတဲ့အခါမှာဒီ column ကအခုလိုမျိုးရွေ့သွားမှာဖြစ်တယ်အဲ့ဒီလိုရွေ့မှတ်သွားအောင် F4 key နှိပ်ပြီးတော့ lock ချလိုက်ရအောင်အဲ့လို lock ချလိုက်တဲ့အခါမှာအခုဒီနေရာမှာလေ့လာကြည့်ပါကျွန်တော်ရဲ့เนาะဒီနောက်ဆုံး key တန်းကိုပဲသူက lock လုပ်ထားတယ် key 7ကို lock မလုပ်ဘူး
အဲ့လိုအခြေအနေမျိုးမှာအခုလိုမျိုးအလဲက column လေးကို select မှတ်ပြီးတော့ F4 key နောက်တစ်ချိန်ပြန်နှိပ်ပါဒါဆိုရင်ကျွန်တော် range တစ်ခုလုံး lock ဖြစ်သွားတာတွေ့ရပါလိမ့်မယ်ပြီးရင်တော့ comma ကုတ်ပါ return array ဆိုတဲ့နေရာမှာကိုကဘယ်လိုအဖြေမျိုးကိုလိုချင်တာလဲဥပမာကုတ်နံပါတ်2ကိုရိုက်လိုက်တာနဲ့အနောက်ပိုင်းဆိုတဲ့စကားလုံးကိုရှာဖွေပေးစေချင်တာဖြစ်တယ်ဒါကြောင့်မို့လို့ကျွန်တော်ရဲ့ return array ဒီဟောဒီ data အမည်တွေကိုရိုက်မှတ်ထားတဲ့ column ကိုထည့်သွင်းပေးရမှာဖြစ်ပါတယ်။ကောင်းပြီဒါဆိုရင်ကျွန်တော်အခုဆက်လက်မှတ်လိုက်ပြီ keyboard ကနေပြီးတော့ F4 key နှိပ်မယ်ပြီးသွားရင်ပြီးပါပြီ။အဲ့တော့ lookup function ရဲ့တခြားသောအသုံးတွေကိုလေ့လာခြင်းတယ်ဆိုရင်တော့ကျွန်တော်ရဲ့ YouTube channel မှာ Xlookup function အကြောင်းအသေးစိတ်ရှင်းပြပေးထားတဲ့ဗီဒီယိုဖိုင်ရှိပါတယ်။အဲ့ဒီမှာလေ့လာပါ။ log ချတဲ့အကြောင်းကိုလေ့လာခြင်းတယ်ဆိုရင်လည်းကျွန်တော် YouTube channel မှာကျွန်တော်တို့ဒီအသေးစိတ်ရှင်းပြပေးထားတဲ့ log လုပ်တဲ့ပုံစံနဲ့ပတ်သက်တဲ့အသေးစိတ်ရှင်းပြပေးထားတဲ့ဗီဒီယိုဖိုင်ရှိပါတယ်အဲ့ဒီမှာလေ့လာကြည့်ပါအဲ့တော့ကျွန်တော်ရဲ့ဒီ workbook ထဲမှာလည်းအခုပြန်ပြီးတော့လေ့လာဖို့အတွက်ဒီမှာစကားလုံးလေးတွေရေးပေးထားတာရှိပါတယ်ဒီစကားလုံးလေးတွေကိုနှိပ်လိုက်ရင် internet တော့ချိတ်ဆက်ထားဖို့လိုအပ်ပါတယ်ကျွန်တော်ရဲ့ YouTube ဗီဒီယိုဖိုင်ပွင့်လာမှာပါအောက်ပြီပြီးသွားတဲ့တပြိုင်နက်ကျွန်တော်တို့ကအခု double click ပေးပြီးတော့ copy ကူးလိုက်ရင်အားလုံးအတွက်သူကအခုလိုမျိုးမှန်မှန်ကန်ရှာဖွေပေးတာကိုတွေ့ရပါလိမ့်မယ်ဒါဆိုရင်နောက်ထပ်နော်ကိုယ်စလဲရဲ့ကုတ်နံပါတ်တွေဒီနေရာမှာရှိနေတယ်အဲ့တော့ကိုယ်စလဲနဲ့အမည်တွေကဒီဇာတ်ကွက်မှာမမှတ်ထားဘူးဒါဆိုရင်ကိုယ်စလဲနဲ့ကိုယ်စလဲရဲ့ကုတ်နံပါတ်နဲ့ကိုက်ညီတဲ့အမည်တွေကိုရှာဖွေစေချင်တာဒါကြောင့်မလို့ကျွန်တော်ဒီ Xlookup function ကိုသုံးပါအဲ့တော့ pivot table ဆွဲဖို့အတွက် data တွေကိုတနေရာထဲမှာစုစည်းထားဖို့လိုအပ်တယ်ဒါကြောင့်မို့လို့ကျွန်တော်ဟောဒီမူရင်းဇာတ်ကွက်ကြီးထဲမှာနောက်ထပ် column တစ်ခုထပ်ထည့်မှာပါကောင်းပြီဒါဆိုထည့်ခြင်းနဲ့ဆိုတော့ shift နဲ့ space sorry နော် cell selector ကိုကုံစီမီမှာရှာမယ် control နဲ့ space bar နဲ့ပုတ်မယ် control နဲ့ shift နဲ့အပေါင်းကြီးနဲ့နှိပ်မယ်ပြီးသွားရင်ခေါင်းစဉ်တက်ဖို့အတွက်ညီမျှခြင်းကိုနှိပ်ပါနှိပ်ပြီးသွားရင်ဒီနေရာမှာကိုယ်စလဲမီကို click ပေးပါပြီးသွားရင်လည်းဒီပြိုင်နဲ့ control enter ခောက်လိုက်ပါပြီးသွားရင်တော့ကျွန်တော်ဒီ Xlookup function ကိုအသုံးပြုမှာဖြစ်ပါတယ်အဲ့တော့ equal x နော် alignment center align ဖြစ်နေတော့ equal xl အဲ့လိုရေးပြီးတာနဲ့ဒီပြိုင်နဲ့ tab ခုံလိုက်ပါ lookup value ဆိုတော့ကျွန်တော်ရှာဖွေချင်တာကကိုယ်စလဲရဲ့ကုတ်နံပါတ်တွေဖြစ်တယ်ဒါကြောင့်မို့လို့ဒီနေရာမှာကိုယ်စလဲကုတ်နံပါတ်ကို click ပေးမယ်ပြီးရင် comma ကုတ် lookup array ဆိုတော့ကျွန်တော်ဒီ lookup value ကိုကိုယ်စလဲရဲ့ကုတ်နံပါတ်တွေသတ်မှတ်ထားတာဖြစ်တယ်ဒါကြောင့်မို့လို့ဟောဒီကိုယ်စလဲကုတ်တွေကို lookup array နေရာမှာထည့်ရမှာပါ copy ကိုရင်နေရာရွေးမသွားအောင် F4 key နှိပ်ပြီး lock ချခဲ့မယ်ပြီးရင် comma ကုတ်မယ်နော်နောက်တစ်ခုက return array ကုတ်နံပါတ်ရိုက်ထည့်လိုက်တာနဲ့ကိုယ်စလဲရဲ့နာမည်တွေလိုချင်တာဒါကြောင့်မို့လို့ return array နေရာမှာကိုယ်စလဲရဲ့နာမည်တွေရှိတဲ့ column တစ်ခုလုံးကိုထည့်သွင်းပေးရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်အခုထည့်လိုက်ပြီထည့်ပြီးတော့လည်းဒီပြိုင်နဲ့ F4 key နှိပ်တယ်ပေါ့နှိပ်ပြီးတော့ရင်တော့ဝင်ပိတ်လိုက်ပါ control enter ခောက်လိုက်ပါဒါဆိုရင်တော့တက်ဆိုင်ရာကိုယ်စလဲရဲ့ကုတ်နံပါတ်နဲ့ကိုက်ညီတဲ့နာမည်ကိုရှာဖွေပေးမှာပါ double click ပေးလိုက်ပါကောင်းပြီဒါဆိုရင်ကျွန်တော်တို့ကအခုနောက်ထပ်စုစုပေါင်းရောင်းရငွေတွေကိုတွက်မယ်အဲ့တော့ဒီဘက်ကဇာတ်ကွက်မှာကခုရည်တွေကိုပဲပေးထားပါတယ်တက်ဆိုင်ရာကျွန်တော်တို့ကုန်စည်တွေနဲ့ပတ်သက်လို့ရောင်းရငွေတွေကိုမပေးထားပါဘူးရောင်းဈေးတွေကိုဒါဆိုရင်ကျွန်တော်ကအခုရောင်းဈေးနဲ့ခုရည်နဲ့မြှောက်မယ်အရင်ဆုံးကျွန်တော်တို့ရောင်းဈေးရှာဖွေဖို့လိုအပ်ပါတယ်အဲ့တော့ဒီနေရာမှာတကြားရဲ့ရောင်းဈေးက 0.16 စားရဲ့ရောင်းဈေးက 0.25 တို့ကိုအရင်ရှာဖွေမှာပါအဲ့ဒီလိုရှာဖွေကျွန်တော် equal xl tab lookup value ဆိုတော့ကုန်စည်အမည်ကို click ပေးလိုက်ပါပြီးရင် comma ပုတ်ပါ lookup array ဆိုတော့ကျွန်တော်ကအခုကုန်စည်အမည်တွေကိုlookup value သတ်မှတ်ထားတာဖြစ်တယ်ဒါကြောင့်မလို့ဒီဘက်ကဇာတ်ကွက်မှာရှိနေတဲ့ကုန်စည်အမည်တွေကိုကျွန်တော်တို့ select မှတ်ပြီးထည့်ရမှာဖြစ်တယ်အဲ့တော့ copy ကူးရင်နေရာရွေးမသွားအောင် keyboard ကနေ F4 key နှိပ်ပြီးတော့ lock ချခဲ့လိုက်ပါပြီးရင် comma ပုတ်ပါ return array ဆိုတာကတော့နော်ကိုလိုချင်တဲ့အဖြေရှိတဲ့စကားလုံးတွေရိုက်မှတ်ထားတဲ့ column ကိုထည့်သွင်းရမှာအခုကျွန်တော်တကြားလို့ရိုက်လိုက်တာနဲ့တပြိုင်နက်တကြားရဲ့ရောင်းဈေးတွေကိုလိုချင်တာဖြစ်ပါတယ်ဒါကြောင့်မို့လို့ကျွန်တော်ရဲ့ return array ဒီဟောဒီရောင်းဈေးတွေကို select မှတ်ပြီးထည့်မှာဖြစ်တယ်ပြီးရင် F4 key နှိပ်ပြီးတော့ lock ချခဲ့လိုက်ပါ control enter ခောက်ပြီးတော့တဲ့ပြိုင်နက် double click ပေးလိုက်ပါတက်ဆိုင်ရာကုန်စည်တွေနဲ့ပတ်သက်တဲ့เนาะဈေးနှုန်းတွေကို
ကျွန်တော်တို့ရှာဖွေပေးတာကိုတွေ့ရပါလိမ့်မယ်အဲ့တော့ကျွန်တော်ကအခုစုပေါင်းရောင်းရငွေလိုချင်တာဖြစ်တယ်ဒါကြောင့်မလို့ဒီမှာရှာဖွေပေးထားတဲ့ဈေးနှုန်းကိုစုပေါင်းခုရည်နဲ့အရောင်းခုရည်နဲ့ညှောက်လိုက်ရမှာပါအဲ့တော့ formula ကိုပြင်ချင်တော့ F2 key နှိပ်တယ်ညှောက်ချင်တော့ asterisk key နှိပ်လိုက်ပါပြီးသွားရင်ခုရည်ကို click ပေးလိုက်ပါဒါဆို Xlookup function ကရှာဖွေပေးတဲ့အဖြေနဲ့ခုရည်နဲ့ညှောက်မယ်ဆိုတဲ့အဓိပ္ပာယ်ဖြစ်တယ် control enter ခောက်လိုက်ပါပြီးရင်တော့ကျွန်တော်တို့ double click ပေးပြီးတော့ copy ကူးလိုက်ပါဒီနေရာမှာဓာတ်သမားတွေကဖြစ်နေတော့ click ဟုတ်ပြီအဲ့တော့အခုလိုမျိုး data တွေကိုစုစည်းပြီးသွားတဲ့အခါကျရင်ကျွန်တော်တို့ဒီ pivot table ဆွဲသားလို့ရပါပြီအဲ့တော့ pivot table ဆွဲချင်တော့ order nvt နော်ပြီးရင် existing worksheet ကိုရွေးမယ်အဲ့ဒီ existing worksheet မှာမှကျွန်တော် pivot table ဆွဲချင်တဲ့နေရာကို click ပေးလိုက်မယ်ပေးပြီးသွားတဲ့အခါမှာကျွန်တော် okay နှိပ်မယ်ပေါ့ okay နှိပ်လိုက်တဲ့တပြိုင်နက် pivot table ဆွဲစေဖို့ box ကျလာပါပြီအဲ့တော့ data အမည်တွေကို row area ထဲထည့်မယ်နောက်တစ်ခုကစုပေါင်းရောင်းရငွေတွေကို value area ထဲထည့်ဒါဆိုရင်တော့ data အလိုက်ရောင်းရငွေတွေကိုရှာဖွေပေးတာကိုတွေ့ရပါလိမ့်မယ်အဲ့တော့ကျွန်တော်တို့ pivot table ဆွဲနည်းကိုမသိတဲ့သူတွေကကျွန်တော်ရဲ့ YouTube channel မှာ pivot table basic ဆိုတဲ့ playlist လေးတစ်ခုရှိပါတယ်အဲ့ဒီမှာ pivot table မှာပါဝင်တဲ့အသေးစိတ်ရေးဆွဲနည်းတွေကိုကျွန်တော်ပြောပြပေးထားပါတယ်အဲ့ဒါကိုပြန်ပြီးတော့လေ့လာပါဒီနေရာမှာတော့ကျွန်တော် data model တိစောက်တာနဲ့ပတ်သက်လို့ပြောပြတာဖြစ်တဲ့အတွက်ကြောင့်မို့လို့ relationship ချိတ်တာနဲ့ပတ်သက်လို့ပြောပြတာဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်ဒီသင်ခန်းစာကိုတော့ဆက်မရှင်းပြနိုင်တော့ပါဘူးအားလုံးပဲအခုချိန်ထိကျွန်တော်ရဲ့ဗီဒီယိုသင်ခန်းစာတွေကိုအချိန်ကုန်ခံပြီးတော့လေ့လာပေးတာကျေးဇူးတင်တယ်အလုပ်ကိုင်းနေအဆင်ပြေကြပါစေနော်နောက်ပိုင်းသင်ခန်းစာတွေမှာကျွန်တော်ပြန်တွေ့ကြတာပါ